ဒီအိုက်တမ်ကြိုင်မွဲပြီးကလေးရပါပဲသူနဲ့တောက်လျှောက်မတည့်တူနေမမြင်ချောင်းကြည့်ထဲမှာသူပါတယ်ထိတ်ဆုံးပါပေါ့နော်ဆိုတော့ဘယ်လိုရေဆက်လဲတော့မသိဘူးပေါ့ကိုကဒါလုံမယ်ဆိုရင်လည်းသူပါတာပဲငါဒါဆိုးတာလုံမယ်သူပါတာပဲအဲ့လိုမျိုးပေါ့အခုဒီတိလာရှင်ဝတ်မယ်ဆိုတော့လည်းဒါသူလည်းဒါဆရာလေးဒီမှာပါရမီဖြည့်ခြင်းနဲ့ဆိုပြီးတော့သူလည်းဝင်ပြီးတော့ဆရာလေးတို့လှူပေးတာရရှိတာ
你要你妈看看的等地过来超便宜便宜我的面路的我妈给我留钱拿鱼北家北边也没得的给多你要家的好处我的下面那叫高拿路的嘟嘟粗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 ဘာလို့မွေးတာလဲဆိုတော့ဝတ်တဝတ်ချင်တယ်အလားပြတ်မှာဆိုတော့ဟုတ်ဘူးဟောပေါ့နော်ခြေတော့ကကြတော့အရင်ကွေးလို့မရသေးဘူးဒီမှာကျတော့တရားထိုင်ပါညာနဲ့ကျတော့အဆင်မပြေသေးလို့ပေါ့ဒီအိုက်ဒါပြိုင်ပွဲပြီးကြရပါပဲသူနဲ့တောက်လျှောက်မတဲ့အတူနေမမြင်ချောင်းကြည့်တယ်မှာသူပါတယ်ထိတ်ဆုံးပါပေါ့နော်ဆိုတော့ဘယ်လိုရေဆက်လဲတော့မသိဘူးပေါ့ကိုကဒါလုံမယ်ဆိုရင်လည်းသူပါတာပဲဒါဆိုးတာလုံမယ်သူပါတာပဲအဲ့လိုမျိုးပေါ့အခုဒီသီလရှင်ဝတ်မယ်ဆိုတော့လည်းဒါသူလည်းဒါဆရာလေးဒီမှာပါရမီဖြည့်ခြင်းနဲ့ဆိုပြီးတော့သူလည်းဝင်ပြီးတော့ဆရာလေးတို့လှူပေးတာရရှိတာပေါ့အဲ့အချိန်ကတော့အကုန်လုံးကဟိုကြောက်ပြီးတော့နည်းနည်းလန့်နေတဲ့အချိန်ဆိုထူပူနေတာပေါ့ထူပူနေတာဆိုတော့လေဟိုအဲ့အချိန်မှာတော့အကုန်လုံးပဲပေါ့နော်လုံးထွေးနေတာအဲ့အချိန်ခိုက်တန်ရတော့နော်ဂျားတဲ့မှာတော့ဟိုဘယ်လိုခေါ်မလဲကားအရှမ်းဖြစ်ပြီဆိုရင်တော့ဒါကိစ္စလေးရောရှိတာပေါ့လေနော်ကျေဟိုလာတော့เนาะအဲ့နည်းနည်းရှင်းရတဲ့ကိစ္စလေးစောင့်ရလေးရှိတော့စေကန်းတော့ချက်ချင်းမသွားခဲ့ရဘူးဒီမှာသူတို့နဲ့စစ်ချက်လေးပေးရပါတော့ဘယ်လိုကနေဘယ်လိုဖြစ်တဲ့သတိမလွတ်ဘူးဆိုတဲ့အကြောင်းလေးတွေထိုင်ပြောတာ။နိုင်တနင်္ဂနွေလောက်တော့ဆောင်းတယ်။ပြရမနဲ့ခေါင်းအကွဲနဲ့ဆရာလေးအနေပြီးတော့ကရင်တထောင်ဈေးရောသွားခဲ့ရတာ။တော်တော်လေးထူးဆန်းပါအဲ့စ်ထိန်မှာဖြစ်တဲ့စိတ်ကဘယ်ဆွဲမှမရှိဘာမှမရှိပဲနဲ့ဒီလိုဖြစ်သွားလို့မရဘူး။ငါအသက်ဘေးကနေလွတ်သွားပြီ။ဒါငါအတွက်ကံကောင်းတာပဲပေါ့။ဒီသွေးထွက်တာလောက်ကတော့မှုနေစရာမဟုတ်တော့ဘူးပေါ့နော်။အသက်ဘေးကနေတော့မှလက်မတင်လေးလွတ်လာပြီ။ဆိုတော့ရှေ့ဆက်ဖို့မလုပ်ရမလဲ။အဲ့ဒီချိန်မှာအဲ့ဒီစိတ်ပဲရှိတယ်။ငါလဲသွားလို့မဖြစ်ဘူးငါလဲသွားရင်ပြဿနာတွေပိုရှုပ်မယ်ပိုပြီးရှင်းရလင်းရခတ်မယ်ပြီးတော့ကိုကအကြီးဆုံးကိုမှကားမောင်းထားတဲ့သူဆိုကိုမှတာဝန်ရှိတယ်ဆိုစိတ်ပေါ့အဲ့ဒီစိတ်နဲ့ပဲအတတ်နိုင်ဆုံးကိုအားတင်းရတာပေါ့ဒီအဲ့လိုပဲခေါင်းချုပ်နေတော့လဲအရင်ကြောက်တာလေးဆေးထိုးဖို့တောင်ကြောက်တာအဲ့ခေါင်းချုပ်နေတော့လဲထုံစင်းနဲ့ချုပ်တာဆိုတော့ပြောနေတဲ့စကားတွေကြားနေရတဲ့ခါကျတော့ဒါတွေလိုက်နာထောင်နေကြောက်တော့မှာအဲ့ချိန်မှာတော့ကိုကကိုမမြဲတဲ့သဘောပဲမျက်လုံးမှိတ်ထားလိုက်ပြီးတော့သူတို့အတန်လဲနားမထောင်တော့ပဲနဲ့กว่ากูผิดเป็ดไปชุบนี่ไล่ต่อเลยกูตัดตาละบ่พออ้ายใส่ไม่กลางผิดอ่ะบ่เนาะตู้ตัวอ้ายเลยใส่ไม่กลางผิดเลยไอ้โหลใส่ไม่กลางผิดโหลเลยถ้าตัดไหนซงกูบักก็นี่ไปแล้วอ้ายกูมีไปเสียอ่ะบ่เนาะตู้สู้ပြောบาเลยซี้ออกมาไม่ชุบอ่ะดิไอ้เฉยอ่ม่าบ้ามาก้าวเนี่ยไม่แท้เนี่ยเนาะเอซี้อกုံสินเปียตัวไปตะมี้นอกมาอกုံหลุดทาไปบ่เนาะสรเอาดีสกาตะคนจ้ากูแลใส่ชะละชะหนีลุยอ่ะบ่บ่ห่อยโหก้าวปูเรโหปูเรดีปูเรปูริปูเนี่ยออกมาเลยตัวตีเลยสรอะม่ากว่ากูตะตองตะตาဖြစ်အောင်เอชันๆแมนี่จานามปูเนี่ยตะมี้นอกกันเนี่ยกုံซีเซมเลยสรตูเลยเจซุเตียนออกมาเลยดิส่งจ้องเนี่ยหนอมูเนี่ยยาซงโอเคโอเคผิดตาบ่ผิดตาบ่กาลงมาโตตอထင်ထားတာတက်ကိုပို့ပြီးထိပါတယ်ကားလေတော်တော်အကုန်လုံးဒီ body ဘိုင်းကရစရာမရှိအောင်ပျက်စီးသွားတယ်ပြောဖြစ်တယ်ကိုကကိုကိုတိုင်းကကာယကံရှင်ဆိုတော့လေကိုကိုတိုင်းကလည်းအဲ့လိုခံစားရတာပေါ့နော်ဟုတ်တိပါတယ်ပို့ပြီးခံစားလိုက်ရတဲ့အချိန်မှာဟိုဘင်းဘေးနားမှာအခုဝတ်တဲ့အတူတူဝတ်တဲ့ဆရာလေးထွတ်ချစ်ပေါ့နော်သူဆရာလေးဆိုလဲဟိုအဓိကတော့ဟို၄ယောက်ပါတယ်ကျန်တဲ့တယောက်ကသူ့အတူနောက်မှာမှီပြီးတော့နေနေတာသူကကြတော့အရှိအဲ driver ခုံနဲ့ဒီဘေးခုံနဲ့ဂျားထဲမှာလာပြီးသူကမေးတင်ပြီးတော့သူကစကားပြောပြီးရှင်နေကြတာတုံးရအဲ့အချိန်မှာဘေးခုံကထိုင်းနေဆိုတော့ကိုပြုံးပြီးကြည့်ကြည့်ရတဲ့အချိန်မှာဖြစ်သွားတဲ့အချိန်မှာသူကလည်းအဲ့လိုဖြတ်ခနဲဆိုမြင်လိုက်တာပေါ့နော်အဓိကတော့၃ယောက်စကားပြောနေ၃ယောက်လုံးကအဲ့ဒါကြီးကိုတူတူမြင်လိုက်ရတဲ့မျိုးကြီးပေါ့နော်ကဲဒါတွေကတော့ဟုတ်ရင်လည်းဟုတ်မယ်မဟုတ်ရင်လည်းမဟုတ်ဘူးနော်ဟိုယူတော့လည်းမသိတော့ဒါပေမဲ့လည်းအဲ့နာမှာရှိတညတော့အဆောင်ရှောက်ပုတ်ကိုမကြုံမလို့သေးတဲ့သူအကုန်လုံးတော့အမြဲတမ်းတော့မေတ္တာမေတ္တာပို့ပေးလိုက်တယ်ပေါ့ကောင်းတာလို့လို့ဆိုဖြစ်ကြကြေဆိုကဘာပေါ်မှာလူဆိုးတွေကြီးရှိတော့မှာပေါ့ဘယ်ဒီသာသနာဆောင်နေဖုန်းကြီးတွေတီလာရှင်နေဘယ်လိုလုပ်ရှိတော့မှာတော့ဟုတ်တယ်မလားကောင်းတာလုံတိုင်းကောင်းတာမဖြစ်ဘူးဆိုတာထက်ကောင်းတာလုံတိုင်းကောင်းတာမဖြစ်ဘူးဆိုရင်တော့ကို့မှာဝေကျွေးတစ်ခုခုရှိနေလို့နေမှာပေါ့ဆရာလေးတော့ဒီလိုပဲမှတ်ပါတယ်မှတ်ပါတယ်ကောင်းတာလို့လို့ကောင်းတာမဖြစ်ပေမဲ့ဒီဘဝမဖြစ်ပေမဲ့ तू နောက်တစ်ဘဝမှာကောင်းကောင်းကြီးခံစားရမှာပါအဲ့ဒါတော့အမှခံနိုင်ပါတယ်နော်ဟိုဖះရောင်မှဒါမနဲ့ရှိသေးတာဗျလေဘယ်ရံဆိုကောင်းတာတစ်ခုလောက်တော့မဆို
အဖြတ်ဆိုတဲ့အဆူကတော့ဝင်နေပဲဘုမီတို့မြတ်စွာဘုရားတော်မှာဘုရားမဖြစ်ခင်အများကြီးကြင်ကြံအာထုတ်ခဲ့ပြီဘုရားဖြစ်ပြီးတော့လဲသူ့ရဲ့အရှိဘောအဆက်ဆက်ကသူပြုခဲ့တဲ့ကံကြောင့်ပါလာခဲ့တဲ့ဝိချွေးတွေသူကိုယ်တိုင်အောင်ဆက်ခဲ့ရပါပဲလေဆိုတော့ဘုမီတို့ကဘာသားနဲ့ထူထားမှာလဲဘုမီတို့ပုထုဇဉ်လူသားတွေပါဆိုတဲ့ခါကျတော့ကိုကံကြွေးရမြတ်စွာဘုရားထက်ရှင်လို့မရအောင်အများကြီးများပါလေဆိုတော့ကိုဝိချွေးရဒီလောက်လေးပဲပါလာပြီဒီလောက်လေးနဲ့ခြေသွားတယ်ဆိုရင်တော့လဲတော်သေးတယ်လို့ပဲပြောမှာအပြန်လန်းပေါ့ရန်ကုန်နဲ့ဝင်တဲ့အချိန်မှာသူ့ဘေးနားမှာပဲထိုင်နေရဆရာလေးကနှစ်ယောက်ပေါ့နော်နောက်ခုံမှာနှစ်ယောက်ကအရင်ကြောက်သွားပြီးဟိုကားရဲ့နောက်ခုံမှာထိုင်နေတော့မှနှစ်ယောက်လုံးခပတ်တက်ပြီးတော့ထိုင်နေပါပေါ့နော်အဲ့ထိုင်နေတဲ့အချိန်မှာသူကအရင်ငြိမ်သွားပြီးတော့ဟင်းနဲ့အဲ့လိုဖြစ်လာပေါ့ဘာဖြစ်တာလဲဘာဖြစ်တာလဲသူ့ကိုဂင်ကြည့်တဲ့အချိန်မှာကိုတော့ကချွေးစည်းထွက်ပြီးအေးဆက်နေအောင်အဲ့သတိထားမှဒီစိတ်ကိုရှော့ထားရှော့ထားပါညာဆိုသူချက်ချင်းမေးလို့မရအောင်ချက်ချင်းမပြောရတော့သူစိတ်အေးသွားအောင်ကိုလည်းစိတ်ထဲကနေမြေတားတုပ်လေးဗာလေးရွတ်ပေါ့အဲ့လိုသူလက်ဂင်ထားပြီးမြေတားတုပ်လေးဗာလေးရွတ်ခဏငြိမ်မှသူကအဲ့လိုမျိုးသူခေါ်တော့တယ်လို့ခံစားလိုက်ရတယ်ပေါ့နော်ဆိုတော့ပြောပြတော့ထူးတော့ထူးဆန်းတာပေါ့ဖြစ်ကောင်းလည်းဖြစ်နိုင်ပါလေကိုကြုံရမယ့်ကံအဲ့လောက်ထိရှိပေမဲ့ပြန်လာတဲ့ခရီးကလည်းကောင်းသောခရီးကနေပြန်လာတဲ့အခါနဲ့ကြုံကြိုက်တယ်ဆိုတဲ့အခါကျတော့အရန်တက်တာဝါတယ်လို့ပဲခံစားရပါတယ်ဆရာလေးကိုယ်တိုင်ကကားလေးပါလေမောင်းမှုတော့ကိုဘယ်လောက်ထိကိုစိတ်ကိုပြင်ဆင်ရအောင်လဲဟိုကနည်းနည်းလေးတော့ပြင်ဆင်ရအောင်မယ်ထင်တယ်ဘာဖြစ်လို့လဲဆိုတော့မမောင်းရဲဘူးဆိုတာထက်ကို confidence တော့နည်းနည်းကျသွားတာပေါ့နော်ဒီလိုပုံမှန်ရာသီဥတုအခြေအနေတက်ဆိုင်အဲ့လိုမိုးနည်းနည်းရွာနေတော့မောင်းရဲပါတော့မှကိုတော့တွေးရတာပေါ့တော်တော်ဆူဆူဝါးဝါးကိုချစ်သွားဆီးတာတော့ကြောက်စီးတာတော့နှစ်ယောက်ကကြောက်နည်းနည်းဟိုနည်းနည်းမြန်ရင်တော့မှဟဲ့ရှော့ပါအောင်ရှော့ပါအောင်ပေါ့နော်မဒီရောစားရပါလေအခုခိုးလိုက်မောင်းနေပြီလားဟုတ်မောင်းတော့မောင်းနေပြီဒီမှာ20နဲ့40တော့အများဆုံးပဲအရင်100ကျော်ထိကင်နေသူကဟုတ်ဒီလို40နောက်ဆုံးပဲအဲ့ဒါတော့မှရင်းနေတုံနေရပါ It's demais.